သမီးတယောက်နေတာစိတ်ချမ်းသာနေသမီးလေးကောင်းလုံးပြေဆုံးနေနော်သမီးရှင်ကောင်းပြေဆုံးနေသမီးရေအေးတောင်းမယ်ဟုတ်တယ်ရေတောင်းမယ်ရေတောင်းမယ်အမရေတောက်တယ်ရေအမလေးအိန္ဒိယရလေးနဲ့တာမင်္ဂလိဆိုတဲ့တိုင်းပဲသမီးလေးရေတောင်းမယ်ရေတဲ့တောက်တယ်နေပြီကျွမ်းနေပြီခုကငါတို့မြအကုန်ကျွမ်းနေသမီးလေးဆိုတာစင်တဲ့ပဲဥစားတွေဟာပြီးသားကြည့်သမီးလေးမော့ပါအောင်